ဘလူပဲကိုယ့်ဟာကိုယ်ပဲပြုံကြောင်အနေနဲ့ကိုယ်လည်းကိုဗစ်အခုခံရနိုင်တယ်ဆိုတော့အတိတ်လေးကောင်းနေမှာထားပါပြီးလို့ရှိရင်ဖြစ်ခဲ့မယ်ဆိုလို့ရှိရင်လည်းဒီနေနေနဲ့ဖြေရှင်းဖို့ရေးချီရကျွန်တော်တို့လည်းဒီကလေးတွေ ဟုတ်ပါမန်းနာတို့မိသားစုကတော့ကျွန်တော်တို့ဒီကိန်းတိုင်မှာကောင်းကျင်ရမှာပါပဲစိတ်မပူကြပါနဲ့ကလေးတွေလည်းကောင်းကျင်ရမှာပါပဲဖြားလာတာဘာမှမရှိဘူးသူတို့လည်းလော့ကဒေါင်းစက်လေးရပြည့်တော့မှာဆိုတော့ဟောโอเคတော့မှာပါဟုတ်သူတို့ကြတော့ဒါကူဆက်နိုင်မှုတော့ပို့ပြီးတော့ဝေးကွာရေလို့ပြောလို့ရမလားဘို့ဒါဆိုတော့ မနွေးအတွက်ကိုဟိုဒီသူ့အတွက်ခွန်အားပေးစကားလေးမနက်နာဆိုလဲတင်တာလေးတွေ့ရပေါ့နော်ဒါအခွန်အားတစ်ခုတော့သူ့အနေနဲ့ရှိမယ်လို့ယုံကြည်တယ်ဆိုတာမျိုးလေးလည်းတွေ့ရတယ်ဆိုတော့လေဟိုမနွေးတွက်ကတော့စိတ်မပူကြပါနဲ့ကျွန်တော်မိသားစုကလည်းစီစီလုံးလုံးလည်းရှိတယ်တယောက်တယောက်ပြီးမှကိုညာလည်းရှိတဲ့ခါကျတော့မနွေးအကောင်းဆုံးပြန်ဖြစ်လာမှာပါဆိုတော့အကောင်းဆုံးပြန်လည်းထူထောင်နိုင်မှာပါအလူတွ
တစ်ခုခုဖြစ်သွားပြီဆိုလို့ရှိရင်တော့အော်ကိုဘယ်လိုမှမဲ့အကာအွယ်အထိုက်အလျောက်ယူထားရဆိုလို့ရှိရင်ကိုယ့်စီရောက်လာမှာမဟုတ်လေအေးပြီးရင်ဒါကျွန်တော်တို့လူတိုင်းဝန်ဖြစ်တဲ့တရားမလို့တရားတော့ဖေးမကွန်ညီမှုတွေရှိရမှာပေါ့။အော်ဒီကိုဗစ်ပိုစတစ်ဖြစ်သွားလို့အကာအွယ်လုံးလိုက်တယ်အဲဆေးရုံတွေပို့လိုက်တယ်အထိကကျွန်တော်လက်ခံတယ်ဒါပေမဲ့ပြန်လာလေယောဂကိစ္စပြီးပြန်လာတဲ့လူတွေဝိုင်းပြီးတော့မှကြောက်ကန်ကန်နေကြတဲ့ဟာတော့သိပ်ပဝင်မကြဘူးပေါ့နော်ဒါကစိတ်ချအလိုဒါလွတ်လိုက်တာပြန်လွတ်လိုက်တာအဲ့ဒါကိုဟိုဘယ်လိုမှမဲ့အဲမကောင်းဆိုးဝါးကြီးမြင်တယ်လို့မျိုးကြီးဖြစ်နေတာတော့မြန်မာကျွန်တော်တို့ဒီမှာရှောင်ချင်းတင်တယ်ပေါ့နော်ဒါဒီလူတွေကကြမ်းမိုင်ဝင်ထန်တာညှဉ်းကြက်အတိုင်းကိုလိုင်းနာပြီးပြီဆိုလို့ရှင်တော့ဒါအစိတ်ချရပြီကိုကိုတိုင်းကဒီလူကိုဟိုမထိတွေ့ချင်နေဘူးဆိုလို့ရလေးကို6ပြေပေါ်မှာနေမတ်စတန်နေအကုန်လုံးလို့ရတယ်ဒါပေမဲ့မကောင်းဆိုးဝါးကြီးတောင်လို့မျိုးဆက်ဆံတာတော့မဖြစ်သင့်ဘူးလို့ကျွန်တော်ပြောချင်တယ်ဟုတ်အဲကျွန်တော်တို့ဒီဘက်မှာတော့ဘယ်လိုပဲမဲ့အဲဆိုးဆိုးဝါးဝါးကိစ္စဆိုလို့ရှင်တိတ်မတွေ့ရဘူးပေါ့နော်အော်ဒါပေမဲ့ကျွန်တော်ရှိနေအချိန်မှာရောက်လာတဲ့ဦးလီတယောက်အကိုကြီးတယောက်ဆိုလို့ရှင်တော့အော်စိတ်မကောင်းတာသူအောက်ဆီဂျင်ပေးပေမဲ့ကိုကအောက်ဆီဂျင်ပေးပေမဲ့အောက်ဆီဂျင်တက်မလာမျိုးအခါကျလို့ရှင်တော့စိတ်ပူလာပါတော့စိတ်ပူလာမျိုးတွေတော့ဖြစ်တယ်အဲ့တော့ဟိုဘက်ကိုဟိုဖောင်ကြီးပို့လိုက်တော့နည်းနည်းစိတ်အေးရတယ်ဖောင်ကြီးမှကျလုံးဝပို့ပြီးကြက်မှတ်ပြီးကုသပေးနိုင်တာဟိုဒီဘက်မှကျတယောက်တခန်းနဲ့ဆိုတော့ကိုမရှိတဲ့အချိန်မှာ तू ကအောက်ဆီဂျင်ချွတ်ပြီးနေတာမျိုးတွေလည်းရှိတယ်ဟိုမှာဆိုလို့ရှိရင်ချုပ်လို့မရတခါလက်တတ်ထားတာပေါ့အဲ့တော့ဟိုမှာပို့ပြီး queue site ပေးနိုင်တော့ပေါ့အဲ့လိုမျိုးစိတ်မကောင်းကြလေးရောရှိရပါတော့သူတို့ယောဂအခြေအနေဆိုးဝါးလာမျိုးလေးတွေ့ရတော့စိတ်မကောင်းဟုတ်အဒီ covid ကတော့ဘယ်လိုပဲမအများတော့ဖြစ် public area တွေတွားလူတွေတွေ့ပို့ပြီးကူးစက်နိုင်ခြေများတာပေါ့နော်percentage ကကူးစက်နိုင်တဲ့ percentage ကြီးမဲ့ဆိုရှင်အဲ့တုန်းကကြီးမဲ့ဆိုရှင်လဲကျွန်တော်ကိုယ်စီရောက်လာနိုင်တယ်လို့ဘယ်လိုမှမထင်တာဘူးဒါပေမဲ့လည်းဖြစ်သွားတာပဲပေါ့နော်အဲ့တော့လူတွေအနေနဲ့လူဘလိုပဲကိုယ့်ဘာကိုယ်ပဲတုံကြုံအနေနဲ့ကိုယ်လည်းကိုဗစ်အခုခံရနိုင်တယ်ဆိုတော့အတီလေးကောင်းထဲမှာထားပါပြီးလို့ရှိရင်ဖြစ်ခဲ့မယ်ဆိုလို့ရှိရင်လည်းအဲတီတီငိငိနဲ့ဖြေရှင်းဖို့အရေးကြီးတယ်ကျွန်တော်တို့လည်းဒီကလေးတွေ positive ဖြစ်မှတည်တဲ့အချိန်တော့ရောက်ရခက်ကြတာပဲအဲဘာလို့လို့လို့မှမသိဖြစ်တာပဲအဲဒါပေမဲ့စိတ်ကိုတည်ငြိမ်ထားပြီးပြန်ပြီးဖြေရှင်းတော့လည်းနောက်ဆုံးတော့အကုန်လုံးကျော်ဖြတ်သွားနိုင်တာပဲလေအဲအခုအစိုးရတွေလည်းလွန်မြောက်လာပြီလို့ပြောလို့ရတာပေါ့အဲ့တော့ကိုကိုယ်တိုင်ဖြစ်နိုင်တယ်ဆိုတာကိုခံယူထားပါ။အာငါတော့ကိုဒီယောဂငါတော့မဖြစ်ဘူးဆိုတာမျိုးဆိုလို့မျိုးယူဆထားပါနဲ့။ဖြစ်လာခဲ့မယ်ဆိုလို့ရှင်လည်းတီတီငိငိနဲ့အဲဒီအစိုးရညွှန်ကြားချက်တွေကိုလိုင်းနာဖို့အရေးကြီးပါလား။ဟုတ်။အာသူကူညီမှုကတော်တော်အရာရောက်တာပါနော်။ဘာလို့ဆိုအဲ့ဒီချိန်တော့ကျွန်တော်တို့အိမ်ကလည်းလော့ကဒေါင်းလုပ်ထားတယ်။အဲပြီးတော့ကျွန်တော်အိမ်ကလူတယောက်ကိုကလေးလေးစီပို့ဖို့ကြာပြန်တော့လည်းကျမရဲ့ဝန်ကြီးဌာနကလက်မခံဘူးဗျ။အာဘာလို့ဆိုဒီကလေးလေးမှလည်း positive ဒီအိမ်မှာကျန်ခဲ့တဲ့လူတွေမှာလည်း positive ရှိနေနိုင်တယ်။ကလေးတွေက negative ထွက်သွားတဲ့ခါကျတော့အဲ positive နဲ့ negative ထိပြီးတော့မှပို့ကူသွားနိုင်တယ်။အဲ့တော့ positive risk နေတဲ့လူကိုရှာရမယ်ဆိုတဲ့အချိန်မှာကြီးကသူကအခုညီပေးမယ်ပေါ့နော်။အာသူလုတ်ပေးမယ်လို့ပြောတဲ့အချိန်ကျတော့အမ်တန်ကိုအဲစိတ်သက်သာရရသွားတော့ပေါ့။တစိမ်းလည်းမဟုတ်ဘူး။ဒီကိုလူကြီးနဲ့လည်းဖြစ်တယ်။အဲပိုးတွေ့လူနာနဲ့လည်းထိစပ်မှုမရှိဘူးဆိုတဲ့ခါကျတော့စိတ်သက်သာရတော်တော်ရသွားတယ်။အဲ့တော့လည်းသူ့ကိုကျေးဇူးအများကြီးတင်ပါဒီပြီးခဲ့တဲ့နှစ်ပတ်လောက်ကတော့ကျွန်တော်တို့မိသားစုအတွက်တော်တော်
ပြဿနာများကလေးအခြေအနေပေါ့နော်ဟောဟိုဘယ်လိုပြောမလဲဒီယောဂါကကိုအတိအကျွမ်းနေများလဲဘာမှလုပ်လို့မရဘူးကိုရှိတဲ့ပတ်စံတွေပုံပုံအော်ပြီးမယ်ဆိုလို့ရှင်လဲဘာမှလည်းလုပ်လို့လည်းမရဘူးကြည့်ရင်ဖြစ်လာပြီဆိုလို့ရှင်ကျွန်တော်တို့ဒီဆုံးရှုံးမှုဖြစ်ခဲ့တဲ့အပေါ်မှာဒီလူတယောက်ရဲ့နောက်ဆုံးခေတ်ကိုလည်းကျွန်တော်လိုက်ပို့ခွင့်မရအောင်ဘယ်လိုပြောမလဲအရန်စောက်တီရမရဖြစ်ရတဲ့အ
dari kono wine kuni beja lude kono nacono jesu jande nadi social media ane bro ma wish lo beja re wine mi abe jare di noriye bo chikia kengare lude kono nacono di lo jesu di niani jesu di nalo jero kero jene kene hau di gove go dai piade si ma tono lo a di solution ni di aute nale lo ma pibu chama ibi nyashi ni nale lo ma pibu bo volandi ai ne ibe lo ma pibu. အဲ့တော့အကုန်လုံးပူပေါင်းပါဝင်ပြီးတော့မှဒီလူတွေရဲ့အနင်းနာခံမှုတွေအဲဆုံးလုံးမှုတွေနဲ့ပူပေါင်းပြီးတော့မှဒီကုသပေးရင်တော့မှပြည်သူလူတွေကပါဝင်မှာပဲလုပ်ဖြစ်မှာလေအဲ့တော့သူတို့ကဒီဟာကိုပြည်သူလူတွေအတွက်ကိုကြည့်ပဲကြည့်ပြီးတော့မှအဆုံးလုံးအနင်းနာခံနေကြတဲ့ဒီလူတွေအကုန်လုံးဟိုကျွန်တော်လေးစားပါတယ်ကျွန်တော်ကိုယ်တိုင်လည်းလုတ်ခွင့်ရပြီဆိုလို့ရှိရင်ကျွန်တော်ကိုယ်တိုင်လည်